ဆာလံချံခန်းကြီးတရားကိုအငယ်တက်မှ9အကျွန်ုပ်ချီးမွမ်းသောဘုရားသခင်တိတ်ဆိတ်စွာနေတော်မူပါနှင့်မတရားသောသူနှင့်တစ္ဆာပြတ်သောသူတို့သည်အကျွန်ုပ်တစ်ဖက်၌နှုတ်ကိုဖွင့်၍မှုသာစကားကိုပြောဆိုကြပါ၏မနာလိုသောစိတ်နှင့်စကားပြောလျက်အကျွန်ုပ်ကိုဝမ်း၍အကြောင်းမရှိဘဲစစ်တိုက်ကြပါ၏အကျွန်ုပ်၏မေတ္တာအတွက်သူတို့သည်ရံပဲ့ပြုကြပါ၏အကျွန်ုပ်မူကားပတ္ထနာပြုလျက်နေပါ၏အကျွန်ုပ်ပြုသောခြေဆုအတွက်မကောင်းသောအပြစ်ကို၎င်းအကျွန်ုပ်မေတ္တာအတွက်မုန်းခြင်းကို၎င်းဆက်ပေးကြပါ၏အငယ်6မှ7ထိုသို့သောသူ၏အပေါ်မှာမတရားသောသူကိုခံထားတော်မူပါသူ၏လက်ရနားမှာရံသူနေပါစေသူသည်တရားစီရင်ခြင်းကိုခံရာတွင်ရှုံးပါစေသူပြုသောပတနာသည်ပြစ်မှားခြင်းဖြစ်ပါစေ။သူ၏အသက်တိုပါစေ။သူ၏အရာကိုလည်းအချမ်းသူရပါစေ။သူ၏သားတို့သည်ဖတ်သားဆိုးမရလဲမုတ်ဆိုးမှဖြစ်ပါစေ။သူ၏သားတို့သည်အရရလဲ၍သရုံစာဖြစ်ကြပါစေ။ပျက်စီးသောမိမိတို့နေရာများမှထွက်၍အစာကိုရှာကြပါစေ။သူ၌ရှိသမျှကိုကြွေးရှင်သိမ်းယူပါစေ။သူလှုပ်၍ရသောဥစ္စာကိုလည်းတပါးမျိုးသားလူယူပါစေ။အငယ်၁၂မှ၂၀သူ၌ယေရှုပြုတော်သူသူ၏ဖာသားဆိုးတို့ကိုကယ်မတနာသောသူတယောက်မျှမရှိစေနှင့်သူ၏အနွယ်သည်ပြတ်ပါစေ။လူမျိုးဆင်းသက်၍တစ်ဆက်တည်းတွင်သူတို့၏နာမည်သည်ကြေပြောက်ပါစေ။သူဘိုးဘေးတို့၏ဒုစရိုက်ကိုထာဝရဘုရားသည်တတိယတော်မူပါစေ။သူအမိအပြစ်တီမဖြေပါစေနှင့်ထိုဒုစရိုက်အပြစ်တီသာဝရဖျားရှေ့မှအစင်အမြဲထင်ရှား၍မြေကြီးပေါ်မှထိုသူတို့ကိုအောင်းမေ့စရာအမှတ်မြမရှိစေခြင်းဟာပယ်ရှင်းတော်မူပါစေအကြောင်းမူကားထိုသူသည်ကယ်မတနာခြင်းဟာတတိမရှိဆင်းရဲငတ်မွေ၍စိတ်ပြတ်သောသူကိုတေစေသည့်တိုင်အောင်ညှင်းဆဲပြီသူသည်ချိန်ဆခြင်းကိုနှစ်သက်သည်နှင့်အညီသူအပေါ်သို့ရောက်ပါစေ။ကောင်းချီးမင်္ဂလာကိုအလိုမရှိသည့်အတိုင်းသူနှင့်ဝေးပါစေ။အဝတ်ကိုဝတ်တကဲ့သို့ချိန်ဆခြင်းကိုဝေးရပါစေ။ရေကဲ့သို့သူ၏ဝမ်းထဲသို့၎င်း၊ဆီကဲ့သို့သူ၏အယိုးထဲကို၎င်းဝင်ပါစေ။သူ၏ကိုယ်ကိုခြုံသောအဝတ်ကဲ့သို့၎င်း၊သူ၏ခန်း၌အစဉ်စီးသောခန်းစည်းကဲ့သို့၎င်း၊သူ၌ဖြစ်ပါစေ။ငါ၏ဝိညာဉ်တစ်ဖက်၌မကောင်းသောစကားကိုပြောတတ်သောငါ၏ယံသူတို့သည်ထိုတို့သောအကျိုးကိုထာဝရဘုရားထံခံရကြပါစေ။အငယ်27မှ25။အိုဘုရားရှင်ထာဝရဘုရားနာမတော်အတွက်ကြောင့်အကျွန်ုပ်အမှုကိုစောင့်တော်မူပါ။ဂုဏတော်ကောင်းသည့်ဖြစ်၍အကျွန်ုပ်ကိုကယ်နှုတ်တော်မူပါ။အကျွန်ုပ်သည်ဆင်းရဲငတ်မွတ်ပါ၏။အကျွန်ုပ်အထဲ၌နှလုံးနာလျက်ရှိပါ၏။ရှေလျားသောအရိတ်ကဲ့သို့အကျွန်ုပ်ရွေ့သွားပါ၏။ဂျိုင်းကောင်ကဲ့သို့လှုပ်ရှားလျက်ရှိပါ၏။အစာမစားဘဲနေရသောကြောင့်ဒူးစစ်နှုတ်နှင့်နှင့်အသားလည်းလျော့ပါ၏။အကျွန်ုပ်သည်လည်းသူတစ်ပါးတို့ကဲ့ရဲ့စရာအကြောင်းဖြစ်၍သူတို့သည်အကျွန်ုပ်ကိုမြင်သောအခါခေါင်းညှိတ်ခြင်းကိုပြုကြပါ၏။အငယ်26မှ31အကျွန်ုပ်၏ဖျားသခင်သာရဖျားအကျွန်ုပ်ကိုမဆတော်မူပါဂုဏတော်ရှိသည့်အတိုင်းကယ်တင်တော်မူပါထိုအမှုသည်တကိုးတော်ကြောင့်ဖြစ်၍သာရဖျားသည်ဟူသောကိုတော်စီရင်တော်မူသည်ဟုထိုသူတို့သည်တိကြပါစေတော်ထိုသူတို့သည်ကျိန်ဆဲတော်လဲကိုတော်မူကားကောင်းချီးပေးတော်မူပါသူတို့သည်ထသောအခါအရှက်ကွဲကြပါစေတော်ကိုတော်၏ကြုံမူကားဝမ်းမြောက်ပါစေတော်အကျွန်ုပ်၏ယံသူတို့သည်ရှက်ကြောက်ခြင်းအဝတ်ကိုဝတ်၍စောင်နှင့်ခြုံတကဲ့သို့မျက်နှာပြက်ခြင်းနှင့်ကိုယ်ကိုခြုံကြပါစေသောအကျွန်ုပ်သည်နှုတ်မဲ့၍ဒါဝရဖျား၏ဂုံကျေးဇူးတော်ကိုအလွန်ချီးမွမ်းပါမည်များစွာသောသူတို့အလယ်မှချီးမွမ်းပါမည်အကြောင်းမူကားဆင်းရဲသောသူ၏ဝိညာဉ်ကိုအပြစ်စီရင်သောသူတို့၏လက်မှကယ်တင်ခြင်းကသူ၏လက်ရဘက်မှရည်ရွေနေတော်မူတတ်၏